မှန်တရားလက်ကင်ထားလာဘယ်သူလဲဆိုတော့မိကွန်းတွေကိုကျွန်တော်ကမင်းမြန်းစစ်စစ်သွားမှာဖြစ်ပါတယ်အဲ့တော့အခုဆိုရင်မြန်မာတပ်မတော်လို့ခေါ်တဲ့ဖက်စစ်ကြံဖက်မင်းအောင်လှိုင်ရဲ့လက်အောက်မှာယုံကြည်လို့ပဲဖြစ်ဖြစ်စာဝင်နေကြောက်ပဲဖြစ်ဖြစ်တာဝန်ထမ်းဆောင်နေတဲ့စနစ်တကျလေ့ကျင့်သင်ကြားပေးခြင်းခံရတော့ပြည်သူရဲ့လစာကိုစားပြီးတော့ပြည်သူကိုပြန်လဲချိန်မှုကိုစ조사နေတဲ့စစ်သားစစ်အရာရှိများစွာနဲ့ဒီလိုမှအင်အားလည်းနဲ့အမှန်ကြီးကြပါတယ်ဒီဘက်ကပြည်သူ့ကာကွယ်တပ်မတော်နဲ့တိုင်းသားတော်လှန်ရေးတပ်ဖွဲ့ဝင်များပြည်သူ့ရဲ့ထောက်ပံ့မှုနဲ့ချိုးချံချွေတာရတဲ့သမျှလက်နက်ခဲယံကိုအသုံးပြုပြီးတင်ကြားလို့ရနိုင်သမျှစစ်ပညာတွေနဲ့အဓမ္မဝါဒကျင့်သုံးသူဖက်စစ်တို့ကိုခုခံတွန်းလှန်ချေမှုန်းတိုက်ခတ်နေတဲ့စစ်ပွဲတနင်္ဂနွေလုံးမှာသူနိုင်ကိုနိုင်အပြိုင်နှွဲနေကြပါတယ်နေ့စဉ်ဒီပါစစ်ပွဲရဲ့အနိဋာယုံတွေအကြောင်းသတင်းစိုးတွေကြားသိနေရပါတယ်ထို့သောမလုပ်လို့လည်းမဖြစ်မတိုက်လို့လည်းဖြစ်ကျွန်တော်တို့လူသားစိတ်ရှိတဲ့လူတွေမျှော်လင့်တဲ့နိုင်ငံတော်တစ်အတွက်အာရမဝါဒကင်းစင်တဲ့ဖက်စစ်အကြမ်းဖက်ဝါဒတွေလုံးဝပပျောက်တဲ့တန်းတူညီမျှမှုနဲ့လွတ်လပ်ခွင့်ရှိသောဖက်ဒရယ်ပြည်ထောင်စုဒီမိုကရေစီနိုင်ငံတော်တစ်ရရှိဖို့အတွက်ကျွန်တော်တို့အလုံးဟာတတ်ဆွမ်းတဲ့နေရာကယုံကြည်ချက်ကိုစီခံယူချက်ကိုစီနဲ့တိုက်ပွဲဝင်နေကြပါတယ်အဲ့တော့ကျွန်တော်ကဒီနေ့မြို့ပြတိုင်းနေရာနှံ့မှာပြင်းထန်စွာတိုက်ပွဲတွေဖြစ်ပွားနေတဲ့လက်နက်ကင်ထားသောတပ်ဖွဲ့နှစ်ဖွဲ့ကြားဘယ်သူအောင်ပွဲကိုဆင်သွားမလဲဆိုတာကိုနော်စစ်ဘက်ခေါင်းဆောင်မှုဘာသာရဲအထက်မှာပါတဲ့အမှန်တရားကိုလက်ကင်ထားခြင်းဆိုတဲ့အချက်လက်တွေထဲကဘယ်သူဟာဒီအမှန်တရားကိုလက်ကင်ထားခြင်းဆိုတဲ့အချက်လက်တွေနဲ့ကျင့်သုံးကင်ဆွဲပြီးတိုက်ပွဲမှာနှွဲနေတယ်လဲဆိုတဲ့အဖြေပေါ်မှာမူတည်ပြီးဘယ်ဘက်ကနိုင်မလဲဆိုတာဆုံးဖြတ်နိုင်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့အားကိုးတဲ့ PDF တပ်ဖွဲ့ဝင်လူငယ်ဒီကပဲအမှန်တရားကိုလက်ကင်ထားသလားလက်ရှိမင်းအွန်လိုင်းဖက်စစ်လက်အောက်မှာလက်နက်ကောင်းကြီးတွေခင်မရန်နေရာကြီးတွေကင်တွေ့ပြီးတော့ပြည်သူကိုတပ်ဖြတ်နှိမ်နှင်းမှုကြိုးစားနေတဲ့ဘက်ကပဲအမှန်တရားကိုလက်ကင်ထားသလားကျွန်တော်တို့စဉ်းစားကြည့်အောင်ဗျာအဲ့တော့ပထမဆုံးကျွန်တော်တို့စစ်ဘက်ခေါင်းဆောင်မှုမှာပါဝင်တဲ့နံပါတ်1အချက်ကဘက်မလိုက်ရတယ်ဘက်မလိုက်ရတယ်အခုကျွန်တော်တို့ PDF တပ်ဖွဲ့လူငယ်တွေစစ်တီတော်တွေဟာအမှန်တရားအတွက်ဘက်တစ်ဘက်တည်းကိုပဲသူတို့ရပ်ပါတယ်ဘက်ဘူဘယ်ဘက်ထိုးဘက်တူပဲအမှန်တရားဘက်ဘက်သူရပ်တည်နေတာဖြစ်တယ်နော်ဘက်မလိုက်ရဘူးတဲ့ဘက်မလိုက်ရဘူးအခုဖက်စစ်တပ်ထဲကလူတွေကစစ်ကောင်းဆောင်အတွက်သူသားအောင်ပြည်ဆောင်အတွက်သူရဲ့တိုင်းမှုရဲ့ယာရီတိုးဖို့အတွက်သူရဲ့နောက်ကမယားတွေကိုလာစားတိုးဖို့ရေခါတိုးဖို့အတွက်အစသဖြင့်ကိုရိုးရိမ်းမဲ့အတွက်သူတို့ကပြည်သူရဲ့ဆက်ဆက်ချီးမိုးနှိမ်နှင်းတပ်ဖြတ်နေကြတာကျွန်တော် PDF တပ်ဖွဲ့ဝင်လူငယ်လေးတွေကအသက်အားလုံးပြည့်စက်ပြီးတိုက်ပွဲဝင်နေတာကကျွန်တော်တို့အားလုံးဆိုတဲ့မှာအခုဖက်စစ်တပ်တွေကတာဝန်ထမ်းဆောင်နေတဲ့စစ်မှုထမ်းတွေရဲ့တာသမီတွေအနာဂတ်တွေပါပါတာပေါ့နော်အားလုံးအတွက်သူတို့ကိုယ်ခန္ဓာတွေကိုမုံမြစွာစတိပြည့်စက်ပြီးတိုက်ပွဲဝင်နေကြတာပါသူတို့ဟာဘယ်လိုက်မှုမရှိတဲ့လူတွေဖြစ်ပါတယ်နောက်ပြီးတော့လောဘဒေါသကျင်းရမယ်ကျွန်တော်တို့ PDF လူငယ်လေးတွေဘလောက်ချိုးချံချွေတာခက်ခဲတွေဒုက္ခတွေရင်ဆိုင်နေရတယ်ကျွန်တော်အတိဆုံးမှာအခုလေးနဲ့ဖုန်းခေါ်တစ်ခုလာပါတယ်သူတို့မှစားကြရိတ်ခတ်မရှိတော့လို့ကူညီပါတဲ့ကျွန်တော်လည်းစိတ်မကောင်းပါဘူးအများကြီးလက်ခံရရှိတယ်တော်တော်ကိုချိုးတဲ့ပြင်းမှန်းဆင်းရဲစွာတိုက်ပွဲဝင်နေကြတယ်ဆိုတော့ကျွန်တော်သိရှိပါတယ်အဲ့တော့လောဘသူတို့ရတာသမျှတော့နော်ရတာများချွေတာပြီးတော့လောဘကင်းစွာနဲ့နော်ဒေါသကင်းစွာနဲ့သူတိုက်ပွဲဝင်နေကြပါတယ်တိုးတော့ဖက်စစ်အကြံဖက်စိတ်ကောင်းကြီးဘက်ကတော့အာနာလောဘယာရုလောဘနေရာလောဘအခွင့်အရေးလောဘနော်ပြည်သူကိုဘလောက်တတ်နိုင်ရင်အဘရဲ့ချီးမြှောက်မှုဘလောက်ရမယ်ဆိုတဲ့လောဘတွေနဲ့ကြီးမားတဲ့ဒေါသတွေအသုံးပြုပြီးပြည်သူကိုချီးမုန်းတိုက်ခိုက်နေတာဖြစ်တယ်။အဲတော့အမှန်တရားတွေအခြေပြုတဲ့သူတွေလက်ခံထားတဲ့သူတွေဘသူဖြစ်တယ်လဲအဖြေနံပါတ်1မှာစတင်ပြသပါမယ်။နောက်ပြီးတော့နံပါတ်3ချက်ကမတရားခြင်းနဲ့မသိလျော်ခြင်းတို့ကိုနည်းနည်းနည်းတွေးခေါ်မျှော်မြင်စဉ်းစား၍မြင်ရမယ်ခေါင်းဆောင်လုပ်တဲ့လူပါနော်မတရားခြင်းနဲ့မသိလျော်ခြင်းတို့ကိုနက်နက်နဲနဲတွေးခေါ်မျိုးမြင်စဉ်းစား၍မြင်ရမယ်လို့ဆိုပါတယ်ပြီးတော့တွေးခေါ်မျိုးမြင်စဉ်းစား၍သိမြင်ပြီဆိုတာနဲ့လေသူကစွန့်ပယ်နိုင်စွမ်းလည်းရှိရမှာဖြစ်ပါတယ်ခေါင်းဆောင်လုပ်တဲ့လူပါအမှန်တရားဘက်ကိုရက်တဲ့လူပါအမှန်တရားကိုသိတဲ့လူပါတရားခြင်းမတရားခြင်းမသိလျော်ခြင်းကိုနက်နက်နဲနဲတွေးခေါ်မျိုးမြင်စဉ်းစားသိမြင်ပြီးမလွတ်ဘူးမတရားဘူးဆိုရင်စွန့်ပယ်နိုင်စွမ်းရှိရမှာဖြစ်တယ်အဲ့တော့ PDF တပ်ဖွဲ့တွေကစစ်ခေါင်းဆောင်တွေလေမတရားခြင်းတရားခြင်းကိုပြပြသာသိလို့မတရားမှုကိုစွန့်ပယ်တရားမှုကိုကင်ဆွဲပြီးအသက်နဲ့ခန္ဓာယင်းပြီးတိုက်ပွဲဝင်နေတဲ့မုံမြတ်သောတရားသောစစ်ကိုဆင်နွှဲနေကြသူဖြစ်တဲ့လို့ကျင်းသေးပေါ့နိုင်ပါတို့တော့
ဖက်စစ်အကြမ်းဖက်မင်းအောင်လှိုင်လက်အောက်မှာလုပ်နေတဲ့စစ်ခေါင်းဆောင်ဆိုတဲ့လူတွေကဲခင်ဗျားတို့လုပ်တဲ့အလုပ်တွေတရားသလားကိသူတွေရက်ရွာတွေမီးရှို့တက်ဖြတ်အလုံးဖြောက်မရင်းကျင့်ရတာလူရောင်းလုံးကျုပ်မီးရှို့လီရင်နဲ့ရောင်းလုံးကျုပ်ဘုံချဲလုပ်နေတဲ့အလုပ်တွေတရားတဲ့အလုပ်တွေဟုတ်တယ်လို့ခင်ဗျားတို့ဘယ်တော့မှမှတ်ချက်တင်ခံနိုင်မှာလဲနော်ကဲတရားလားမတရားလားကိုယ့်ကိုယ်ကိုပြန်စဉ်းစားတင့်လော်လားမတင့်လော်လားနည်းနည်းနည်းပြန်စဉ်းစားအေးအဲ့တော့နည်းနည်းနည်းပြန်စဉ်းစားလို့မတင်လျော်ဘူးဆိုတာတွေလုံနေရတယ်ဆိုရင်မတရားဘူးဆိုတာတည်တည်နဲ့လုံနေရဆိုပေးကြတယ်ဖက်စင်မင်းအောင်လိုက်နောက်လိုက်ကြဆုံးမယ်ခင်ဗျားတို့သိမယ်ခင်ဗျားတို့ညီကုန်းချုပ်ဘာဆိုအမှန်တရားကိုလက်ကင်မထားကြဘူးယူနီဖောင်းဘလောက်ဝတ်ထားဝတ်ရွှေကြေးဘလောက်တင်တာအစင်းတစိကြီးဘလောက်ကြီးဝတ်ထားဝတ်ထားအဆောင်ရောင်ကြီးဘလောက်ပဲကြွေဝါချမ်းသာတာချမ်းသာခင်ဗျားတို့ဘန်ကောက်ထဲမှာဘီလီယံနဲ့ချီဘလောက်ပဲရှိတာရှိတာခင်ဗျားတို့ကြဆုံးမှသိကြတယ်ဘာလို့ဆိုခင်ဗျားတို့ကမတရားချင်းမတင်လျော်ချင်းကိုပြုတ်ကျင့်ပြီးအမှန်တရားကိုလက်ကင်မထားတဲ့မတရားသောစစ်ကိုဆင်နွှဲသူမို့လို့တရားသောစစ်ကိုဆင်နွှဲသူတွေချီးမွမ်းခြင်းကိုချင်းတည်ခံရမှာဖြစ်တယ်။နော်။ပြီးရင်ခေါင်းဆောင်လုပ်တဲ့လူဟာအမှန်တရားလုပ်ရမှာလေ။အဘက်ဘက်ကမှတ်ချုပ်တင်ကြည့်ရမယ်။ကဲ။အဲ့တော့ကျွန်တော်တို့ PDF တက်ဖွဲ့ဝင်စစ်ခေါင်းဆောင်လေးတွေကိုပဲအမှန်တရားအတွက်အသက်စတိပြီးဆက်ပြီးတိုက်ပွဲဝင်နေတဲ့စစ်ခေါင်းဆောင်လေးတွေကိုပဲမှတ်ချုပ်တင်ခံနိုင်တယ်။မှတ်ချုပ်တင်နိုင်စွမ်းရှိအောင်ပြုကျင့်ကြပါလို့ကြံပေးခြင်းပါလေ။ဖက်စစ်ဂျမ်းဘက်မင်းအွန်လိုင်းအောက်ကလူတွေကိုတော့မပြောတော့ပါဘူး။ဘာလို့ဆိုတော့မှတ်ချက်လဲတင်ခံဝင့်မဲ့သူတွေမဟုတ်လို့လူတော်တွေလည်းမတွေးရတော့ဘူး။ဆွေမျိုးသားချင်းရှိရလဲအလဲမပြန်ရတော့ဘူး။ဘေးပတ်စင်ကဆင်းချောင်းတွေဂုံမယူရတော့ဘူး။စီယူနီဖောင်းဝတ်ပြီးတော့ပဲပြည်သူကြားထဲမသွားရတော့ဘူး။ရုပ်ဆွာဆုံးတက်ရင်ဂိတ်ကအပြင်တော့မထွေရတော့အောင်သူတို့ထပ်ပေါက်ပိတ်သွားပြီ။ဘာလို့ဆိုတော့မှားယွင်းတဲ့အာရမဝါဒရဲ့နောက်လိုက်ခိုင်းဘက်ကျုံဘွားသူတို့ရောက်သွားကြလို့ဖြစ်တယ်။အမှန်တရားကိုမလုပ်ကြတော့လို့ဖြစ်တယ်။ပြီးရင်အမှန်တရားကအစဉ်အမြဲအားအကြီးမားဆုံးအခိုင်အမာဆုံးဟုသာမှတ်ယူ၍ကျင့်သုံးရမည်။ဟာတိတ်ကောင်းတဲ့စကားလုံးပဲ။အမှန်တရားကျင့်သုံးတဲ့သူကအင်အားကြီးဆုံးပဲလေ။အခိုင်အမာဆုံးပဲလေ။ဘာလို့လဲဆိုအမှန်နဲ့တရားကိုစံထားပြီဆိုမှတော့အမှန်တရားကိုလူလားသူအများစုရှိတဲ့ပြည်သူထောက်ခံမှုအင်အားကိုအပြည့်ဝရမယ်။အမှန်နဲ့တရားကိုသူစံထားတဲ့အတွက်သူနှလုံးသားမှာစိတ်ခွန်အားတွေအပြည့်ဝရှိမယ်။နော်။အင်အားအကြီးဆုံးအခိုင်အမာဆုံးဆိုတဲ့စုဖွဲ့မှုကိုအမှန်တရားကျင့်သုံးသူဘက်မှသာရနိုင်တယ်။ဘုဘမှာခင်ဗျားတို့ဖက်စစ်မင်းအောင်လိုက်နောက်မှာရှိတဲ့လူတွေတန်ချက်ကကားကြီးတွေအမြောက်ကြီးတွေဒုံမြန်ကြီးတွေလေရင်ကြီးတွေရဟင်ကြီးတွေရှိမယ်ခင်ဗျားတို့ကအမှန်တရားတွေလုံနေတာမဟုတ်ပဲနော်အမှားတွေအဓမ္မအတွေ့လူထုစုကောင်းစားရေးတွေနော်တစုတစ်ဖွဲ့တပရရာတို့ယူသွင်းနေတဲ့လူတယောက်တည်းခင်ဗျားတို့ကအသက်စရီးပြီးဆက်ပြီးတော့မယူရဲဆန်နေတာဖြစ်ကြခင်ဗျားတို့လက်နက်ကြီးတွေဘယ်တော့များများခင်ဗျားတို့အင်အားမကြီးဘူးနော်စုဖွဲ့မှုတွေခိုင်မာမှုတွေဆက်သွယ်ရေးစနစ်တွေဘယ်တော့ကောင်းကောင်းခင်ဗျားတို့အခိုင်အမာဆုံးမဟုတ်ဘူးတချိန်မှုတချိန်မှာခင်ဗျားတို့ထေရဖောက်ထွက်လာတဲ့လူတွေကြောင့်ခင်ဗျားတို့ကျင်းသေးပေါ့ဖြိုခွင်းနှိမ့်နှင်းခံရမှာဖြစ်တယ်နော်ပြီးနောက်တစ်ချက်ကအရေးကြီးဆုံးချက်ပါမတရားလှုပ်ခြင်းသည်နော်ယာယီအားဖြင့်သာတဲ့မတရားလှုပ်ခြင်းသည်ယာယီအားဖြင့်သာတရားသဖြင့်ပေါ်မှာလွှမ်းမိုးမှုလွှမ်းမိုးနိုင်မယ်သိရှိထားပြီးရှောင်ကျဉ်ရမယ်ကဲအဲ့ဒါအရေးကြီးလာပြီဗာလေမတရားလှုပ်ခြင်းဟာတဲ့ယာယီအားဖြင့်သာတရားသဖြင့်အပေါ်မှာလွှမ်းမိုးနိုင်မယ်ဖြစ်ပြီးဒါကိုသိရှိပြီးရှောင်ကျဉ်ရတယ်။အခုခင်ဗျားတို့ယာယီလွှမ်းမိုးနိုင်ခဲ့ပြီ။ယာယီကျွန်တော်တို့နှစ်နှစ်တော်တင်မှာရဲဆက်ဆက်ချီမုံတုတ်တင်မှုတက်ဖြတ်မှုဖန်းစီမှုထောင်သွင်းခြင်းချမှုထောင်ထဲမှာရဲရဲဆက်ဆက်နှိမ့်ဆက်မှုညင်မမှုစစ်ကြောရေးဆိုတဲ့နေရာမှာထောင်လိုက်နေနေတည်နေလုံးဝစန့်ကျင်စွာပပဆက်ဆက်နှိမ့်ဆက်တက်ဖြတ်မှုညင်မမှုခင်ဗျားတို့မတရားသဖြင့်ပြုကျင့်တဲ့လှုပ်ဆောင်ချက်တွေကတရားသဖြင့်ပုံမှာယာယီတော့ခင်ဗျားတို့နိုင်ခဲ့ပြီးသွားပြီ။တယ်နေပြီဒါမဲ့ဘေတော့ခါမှာတရားသဖြင့်ပုံမှာမတရားမှုကမနိုင်ခဲ့ဘူးဆိုတာဟစ်တလာကြာဆုံးတော့တာတက်သည်မူဆိုလိုနီကျိုးဆွဲခံတာတက်သည်ဆက်တန်ဟူစိန်ကျိုးပေးတက်ခံတာတက်သည်ဂဒါဖီသူ့အိုထဲကိုလှန်ထိုးတက်ခံတာတက်သည်ခင်ဗျားတို့နိုင်ရင်ခိုက်တတ်မယ်ရှိပြီနော်အဲ့တော့မတရားလှုပ်ခြင်းအပြင်ယာယီနိုင်ထားဖို့ပြုတဲ့လူတွေတရားသဖြင့်ဖြစ်ကိုကူးပြောင်းလာပါမတရားပြုကျင့်ခဲ့သူတွေဥပဒေနဲ့ညီအရေးယူနိုင်ဖို့ခင်ဗျားတို့ဝိုင်းဝန်းပူပေါင်းစူးစမ်းပေးပါဒါမှခင်ဗျားတို့တမိုင်းမှတ်ချက်တင်ခံနိုင်မယ်လူတမိုင်းလူတယောက်ဖြစ်ဒီနိုင်ငံမှာဆက်ပြီးရှင်သန်ဝင်ရမှာဖြစ်တယ်အခုဒီပုံတိုင်းဆက်မိုက်ရိုင်းနေလို့ကတော့ကျမ်းပဲဖက်စစ်လို့ရတဲ့ကိုဆက်လက်ထောက်ခံနေသည်များတော့ခင်ဗျားတို့တမိုင်းခင်ဗျားတို့ဘဝခင်ဗျားတို့မိသားစုခင်ဗျားတို့သားချင်းမျိုးဆက်လုံးဝညီကုန်းချုပ်လူတည်တမိုင်းတည်နှစ်ခုလုံးတည်သွားမှာဖြစ်တယ်နော်အဲ့တော့နောက်ဆုံးတစ်ချက်နိုင်ရှင်မှုနဲ့ဒီတရားတပ်ဖွဲ့ဝင်စစ်တီတော်အပေါင်းကိုစစ်ခွန်အားပေးလိုက်ချင်ပါတယ်။တရားသဖြင့်သောလှုပ်ဆောင်ချက်သည်တည်တည်တန့်တန့်အောင်မြင်မှုကိုမဟုတ်ချဖြစ်ပေါ်စေလိမ့်မည်။ကဲဒါပါပဲ။အဲ့တော့
တရားသဖြင့်တရားသောစစ်အတွက်ပြည်သူတရားလုံးရဲ့တရားမျှတမှုနဲ့တရားဥပဒေစိုးမိုးမှုရရှိဖို့အတွက်မတရားမှုမှန်သမျှရက်စက်မှုမှန်သမျှရုပ်မှန်မှုမှန်သမျှကိုတိုက်ခိုက်တွန်းလှန်နှိမ်နင်းပြီးအသက်နဲ့ယဉ်ကျိုးစားနေတဲ့ PDF တပ်ဖွဲ့ဝင်တိုင်းဒီလက်ရှိတရားသောစစ်အတွက်ကျင်းသည်နိုင်ရမှာဖြစ်တယ်တော်တော်ပြင်းမှန်းနေမယ်စီးရင်နေမယ်ငပြန်နေမယ်ဒုက္ခရောက်နေမယ်အခုသူမဲ့ကဲသူမဲ့ဖြစ်တဲ့ပြည်တွင်းအခြေအနေဒီတော်တော်ကိုဆင်းရဲမှုကြုံနေရမှာဖြစ်တယ်တိုးတော့ခမရတို့ဒီတရားတော်စစ်ကိုဆင်နွှဲနေသူဖြစ်တယ်လောလောဆယ်အားဖြင့်မယုံကြည်နောက်လောက်တဲ့စိတ်တက်ကြဆင်းမှုတွေကြုံရလိမ့်မယ်သိကြတယ်ခမရတို့တရားတော်စစ်ကိုဆင်နွှဲနေသူဖြစ်တဲ့တကြောင်တနည်းနည်းတစ်ချိန်ချိန်မှာဒီပြင်းမှန်းဆင်းရဲမှုကြော်ဖြတ်မှာဖြစ်တယ်ဒါပေမဲ့ဖက်စစ်ဂျမ်းဖက်မင်းအွန်လိုင်းရဲ့နောက်လိုက်ဒီကတော့တရားသဖြင့်လုံဆောင်ချက်မဟုတ်ဘူးဆိုတာပညာတတ်ရင်တွေးခေါ်တတ်လူစိတ်ရှင်အသိဉာဏ်ရှင်နားလည်နေနားလည်နိုင်အဲ့တော့တရားသဖြင့်လုပ်တွေမလုပ်ပဲမတရားသဖြင့်လုပ်တွေကိုလုပ်နေတာဖြစ်တဲ့တကြောင်အနှင်းနဲ့အမြန်မုတ်ချတနည်းမို့တနည်းကြာဆုံးမှဆုံးရှုံးမှတုတ်တင်ခံမှတပ်ဖြတ်ခံပြည်သူရဲ့နာကြီးမုန်းတီးမှုနဲ့လုံးဝပြန်လဲခြေဖြတ်လို့မရတဲ့တမိုင်းစုတွေအတွက်တစ်ချိန်ချိန်မှနောင်တာတရားနောင်ကျင်ခံစားရမှာအဲ့တော့ဒီတိုင်းခင်ဗျားတို့ဆက်မိုက်ပြီးတော့အကျန်းဖက်ဖက်စစ်မင်းအွန်လိုင်းရဲ့မတရားသောအမိန့်တွေကိုဆက်လုပ်နေမှာလားပြည်သူကိုဆက်ပြီးတပ်ဖြတ်နေမှာလားခင်ဗျားတို့တင်ကြားခဲ့တဲ့စစ်ဘက်ခေါင်းဆောင်မှုနေတည်ရေးတဲ့မှာပါတယ်အမှန်တရားလက်ကင်ထားမှုဆိုတာကြီးကိုလုံးဝပယ်ပြစ်ပြီးတော့အာဓမနောက်လိုက်ွားတာဖြစ်ခင်ဗျားတို့တမိုင်းတွေကိုညီကုန်းစိုးတဲ့ချုပ်ခတ်မှာခင်ဗျားတို့ခုချိန်မှာပြန်စင်းစားလူနှုံးသားရှိရင်ပြန်စင်းစားမျိုးဆက်ပေါ်တံပိုးတိုင်းပြန်စင်းစားနိုင်ငံတော်ကိုတကယ်ချစ်တယ်ဆိုပြန်စင်းစားမစင်းမစားပဲဆက်သွားမယ်ဆိုရင်ခင်ဗျားတို့ကနွားတကောင်တလိမ့်ဆန်အလားနော်ယာရုကြီးတဲ့လူသားရဟန်းရင်နဲ့အလောင်းကောင်တည်သွားပြီးကျန်သူနောက်လိုက်များခွေးတွေဝက်တွေအစွန့်ပြစ်ခံတဲ့ဘဝနဲ့ခင်ဗျားတို့ဘဝညှိကုန်းချုပ်မယ်ဆိုတာစဉ်းစားပြီးတော့ကဲမနေ့ပြန်ဘာလုပ်မလဲရွေးချယ်ဖို့အချိန်ကြပြီ PDF တက်တော့တက်ဖို့ဝင်အားလုံးတဲ့ online ပြည်ပြည်ပြင်ပြီးတပြေပန်းနဲ့ကြိုဖို့တိုင်းရွာပြည်ရအနှံ့ကပြည်သူတွေကိုကျွန်တော်ကြိုတင်နှိုးဆော်ခြင်းအားလုံးအစဉ်သင်းပြင်တာပါမကြခင်မှာဖက်စစ်မင်းအွန်လိုင်းအုပ်စုညှိကုန်းချုပ်ဖို့အင်မတန်နီးကပ်လာပြီဖြစ်ပါတယ်ရေးတော့ဘုံအောင်းမအောင်းမယ်လို့စိတ်ကိုထားပါဗျာ